ကျွန်တော်တို့လည်းရှယ်လုပ်ဖို့ကြင်ထားတယ်ဟုတ်လားဟုတ်ကဲ့ပြုံးဖို့လည်းမဖိကြနဲ့အောင်ကျွန်တော်အားလုံးပြုံးနေဖို့လိုအပ်တယ်ဟိုကအကုန်လုံးစောစောစီစီသူများအတင်းနိုးလို့ဘော်ဒါအိတ်တုန်းကအတင်းနိုးလို့ညနာ၃ :00 မိုးမိုးနဲ့ထလာတဲ့ပုံစံမျိုးမလုပ်ပဲတပြုံးပြုံးလေးပါဒီအချိန်ကဟုတ်ကဲ့ပြုံးပြုံးစစ်လေးတွေနဲ့ပေါ့ Alongo, Minglawa. Chono di anive, Jishu tu alongo. No set the law. Chodi programmo. Chono la la lele, chusu lai pare. Chono ro di Tao America, Mamiao America taika, tolo de Thinganza, Lila chin season. Chono ro English lura sabba school lesson discussion lo kobe ma lura chono ro janza tingan za ba me di karo. Amin yere pa wun biro chono ro ko chishu pe nire ni ko mora ma te yao si ole do di ya ni chono ya pwe ko za chono chizu ten jang chono pyo cha lo ware. Ehi dwe jang amin yere like biro share pe nire ni ko mora ma re ole di ya ni chizu ten jang pyo cha lo ware. Ko dwe ko pye pye le yao do du dwe di tingan za chono ro sui nui chin ha No, a chu pu me, throat, a conjo to kuyazi messuing. Shape paper, observer, kauna, no, general, kauna to kua, general, my talumia, general, what thing halumia, kaunas, we know, general, to manage shape in it, sana, shijama, eight to chow, shape is it in it, ye chain, miran, general, the tauchane, de chain, my general, miran, the thing, thinganza will. ဆွေးနွေးတဲ့အချိန်လေးပရိုဂရမ်မောက်ခွာမှာပေါ့နော်ပရိုဂရမ်လေးရှိရတဲ့အတွက်ကြောင့်အများလဲတိကျပြီးလို့ကျွန်တော်ထင်တယ်အကယ်လို့မတိသေးဘူးရှိမယ်ဆိုရင်လည်းပေါ့နော်တင်ငယ်ချင်းတွေမိတ်ဆွေတွေကိုကျေးဇူးပြုရှယ်ပေးပါကျေးဇူးတင်တယ်ဒီနေ့ကျွန်တော်တို့တင်ကန်းစာရဲ့ခေါင်းစဉ်ကတော့တိတ်ဆိတ်ဝင်စားဖို့ကောင်းတယ်ဒါပေမဲ့တိတ်ဆိတ်ဝင်စားဖို့ကောင်းတဲ့တင်ကန်းစာကိုကျွန်တော
จ้าน้าถองญาติหลูอั่วแลอธิเปยชื่อตะโลจนเราอั่วแลอธิเปยชื่อผู้เยียจิได้อธิเปยชื่อตามมากะจนเราอัตตตามมาแลเปียงแลผู้อย่าฤชื่อมั้ยส่วนจนเปียงแลผู้พญาทခင်อ่ะนี่หลูอัตตตั้นชินน้องวิญญาณน้อเยปุษาหมู่กูจนเราหลูอัตเลยสรเราจนซีซั่นนี้มาซะกินเจซุปิ่จนเราเฉลาสุตองญาอ๋อเนาะอะแทกก้าวเห็นบ่นายชื่อดอมบ่จนเราพาเจซุติเนี่ยดิเฉิงนายีเล้มาจนเราอตุตกว่าเปลี่ยนแลติงงั้นซาโอซุยเนขึ้นญาติด้วยพญาโอยัง เจซูติมาเลยကျွန်တော်တို့ဒီ Pia Chiroy Mapon Abbey, the Sutan Chaco General Sutamare, the Alon Watkin Crudoy, Namaro Appin, Yo de Limeso Sutamare, Opa. Amen. General D. Nicaro, the Nelly introduction video, Lelo Tare, any introduction video, Lelo Nile Chema, Akelo, go cook, drip it like that, the video, drip it like that, then a gentle go share chinas when Jesus Pure Shabiwa. Okay, wa. Jesus tene. Chuno ti chene. Chuno roye apat time chuno roye video go wa no. Live chida lu de chosi de.
Labimele recorded version of Chile that shows she there. A Kelo Kudi Chema life with Chini and Nashima Suin. Chisel Pure Chinoria the out charge chat box tema or not through Bamalo Rossi below Kocha that took out chat box to draw. Eight time I cheese pure ye paper, Beniani Chini there, no, and as on a mule or not, nine and lady of your passage in there, and General the season go detect car out. ကျွန်တော်တို့အတွက်အကြံဉာဏ်လေးတွေလည်းပေးခြင်းနဲ့ဆိုရင်เนาะကျွန်တော်တို့ကိုပေးလို့ရပါတယ်ဒီထက်ကောင်းအောင်ကျွန်တော်တို့အမြဲတမ်းကြိုးစားနေပါတယ်ဒီမှာရှိတဲ့ဆရာတယောက်စီကိုပို့ personal message လေးတွေပို့စေခြင်းနဲ့เนาะမိကုန်းနေရှိတယ်ဆိုရင်လည်းကျွန်တော်တို့ကိုပို့ပေးလို့ရပါတယ်ကျွန်တော်တို့ရဲ့ဒီလောက်ရတဲ့အစီအစဉ်တင်ဆက်ရတဲ့အစီအစဉ်ရဲ့အဓိကတော့ကျွန်တော်တို့အားလုံးမှာကြီးရှိတဲ့အား
ဒီစင်ကိုဒီသင်ဆက်ခြင်းဖြစ်ပါတယ်ကျေးဇူးတင်တဲ့ကျွန်တော်ဒီနေ့သင်ခန်းစာခေါင်းစဉ်ကခုနတွေ့ရတဲ့အတိုင်းပဲเนาะသင်ခန်းစာ၅ဖြစ်နေပြီအမ်ယေရှုရှင်ငြိမ်သက်ခြင်းကိုပေးတော်ရှင်တဲ့เนาะဒီငြိမ်သက်ခြင်းဆိုတာကတော့ပို့ပြီးတော့ဟိုနားလည်ရတဘောပေါက်အောင်ပြောရမယ်ဆိုတော့ကျွန်တော်ဟိုအနာပေးတဲ့အရှင်မဟုတ်ရင်လည်းဘောနော်ကျွန်တော်တို့ကိုဘယ်လိုပြောမလဲတည်တည်ချာချ
peacefully ဘောเนาะဖြစ်စေခြင်းတဲ့သဘောအကြောင်းเนี่ยပြောရတဲ့အကြောင်းရင်းမှာကျွန်တော်တို့ရဲ့သင်ခန်းစာရဲ့အဓိကအလွတ်ကျန်းချက်ကတော့ဘယ်မှာတွေ့နိုင်လဲဆိုတော့ဟေဘရဲအခန်းကြီး၄အငယ်၉မှာတွေ့နိုင်ပါတယ်။ကျမ်းစာမှာရှိမယ်ဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေ့လာတဲ့အချိန်မှာကျမ်းစာလေးတွေကိုလည်းကျွန်တော်ဖြစ်စေခြင်းနဲ့လက်မှာကင်ထားစေခြင်းနဲ့ကျမ်းစာဖတ်ခြင်းအားဆိုရင်ကျွန်တော်တို့ဥနောက်ထဲမှာရောကျွန်တော်နှလုံးသားထဲမှာရောဖခင်ရဲ့စကားကိုနားကြားခြင်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်ဒီ program ကိုကြည့်နေမယ်ဆိုရင်ကျမ်းစာအုတ်လေးတွေလည်းရှိထားစေခြင်းနဲ့ဟုတ်ပြီကျွန်တော်အတူဖတ်ရအောင်။ဒီနေ့ကျွန်တော်တို့ဖတ်ရမယ်အဓိကကျမ်းချက်ကတော့ဟေဘရဲအခန်းကြီး၄အငယ်၉ဖြစ်ပါတယ်။ထို့ကြောင့်ဖျားသခင်ဤလူတို့အဖို့လုံးကငင်ဝတ်ချင်းချမ်းသာတမျိုးတည်းကြံရစ်သေး၏တဲ့ဆိုတော့ဒီကြံချက်လေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်တော့ဒီကောင်လေးကတော့မတ်ချက်ပုံစံလိုပဲဖြစ်နေတယ်เนาะနည်းနည်းလေးတူတယ်ဒါပေမဲ့ကျွန်တော်နည်းနည်းပြီးနည်းနည်းလေးပါပြီးတော့ဆက်ပြီးတော့အားပေးချင်တယ်ဆိုတော့ဒီတစ်ချက်ထဲမှာဖတ်ပါနဲ့เนาะဟေဘရဲအခန်းကြီးလေငယ်ကိုတခုတည်းဖတ်မယ်ဆိုရင်တော့နည်းနည်းလေးတူတယ်။နောက်နားလျာလေးနည်းနည်းခက်မယ်လို့ကျွန်တော်ထင်တယ်။ကျွန်တော်ဘာအားပေးချင်လဲဆိုတော့ဟေဘရဲအခန်းကြီးလေငယ်ကိုနဲ့30ကိုတွဲဖတ်စေချင်တယ်။နော်။အခုနဲ့30မှာဘာရှိတယ်ဆိုတော့30မှာအခန်းငယ်30မှာဘာရေးထားလဲဆိုတော့ဖရာသခင်ဒီမိမိအမှုအရာတို့ကိုပြီးစီး၍ငင်ဝတ်စွာနေတော်မူသည့်နည်းတူတဲ့နော်။ထိုချမ်းသာထဲတို့ဝင်ရတော်သူဒီလေမိမိအမှုအရာတို့ကိုပြီးစီး၍ငင်ဝတ်စွာနေရ၏တဲ့။ဆိုတော့တိတ်ပြီးတော့အပေါ်ပြီးတော့အတိတ်ပဲပြည့်စုံနေပေါ့နော်ဒီကျွန်တော်ရဲ့ယေရှုသခင်နော်သခင်ခရစ်တော်ဆိုရင်ကျွန်တော်ကိုငြိမ်ဝတ်ချမ်းသာခြင်းပေးတဲ့အရှင်ဆိုတာကိုကျွန်တော်တွေ့ရှိရတယ်ဒီနေ့ဒီအပတ်သင်ခန်းစာမှာတော့ကျွန်တော်တို့မြင်တွေ့တဲ့အတိုင်းအားလုံးဆရာဆမ်မြရှိတယ်ဆရာတင်ဝင်းရှိတယ်ကျွန်တော်ရဲ့ဆရာစိန်လင်းရှိတယ်ကျွန်တော်ရဲ့ Sabbath School အမြဲတမ်းကိုတိုက်တိုက်နော်ဝုန်းဝုန်းအမြဲတမ်းပို့ဆောင်ပေးနေတဲ့ဆရာကံပွိုင်းလည်းရှိတယ်ကျွန်တော်တို့အားလုံးဒီသင်ခန်းစာကိုအတူတူလေ့လာသွားကြမယ်ကျွန်တော်ဒီနေ့ဒီချိန်မှာတင်းငွေနေနဲ့ဥပုံတွေပေါ့စနေနေ့နဲ့ပတ်သက်တဲ့သင်ခန်းစာရဲ့တင်းငွေနေနဲ့ပတ်သက်တဲ့သင်ခန်းစာလို့နည်းနည်းလေးကျွန်တော်စပြီးတော့ပြောရမှာဖြစ်တယ်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီသင်ခန်းစာကိုကျွန်တော်ပြန်လေ့လာလိုက်မယ်ဆိုရင်ကျွန်တော်အခုဒီအပတ်ဒီဒီ quarter မှာပေါ့နော်ဒီ3လမှာကျွန်တော်တို့ဘာကိုကြည့်နေဆိုတော့ဟေဘရဲဘာသာကိုကျွန်တော်လေ့လာနေနော်ဟေဘရဲဘာသာဖြစ်ကုန်ပြီဟေဘရဲကျမ်းကိုလေ့လာတယ်ကျွန်တော်ပြောချင်တာပေါ့နော်ဟေဘရဲကျမ်းကိုလေ့လာတဲ့အခါမှာကျွန်တော်တို့ဟေဘရဲကျမ်းကိုအတူတကွလေ့လာတဲ့အခါမှာအခန်းကြီး1နဲ့2ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဘာလေ့လာခဲ့လဲဆိုတော့သခင်ယေရှုဟာဆိုရင်ဖျားသခင်ရဲ့လူမျိုးတို့ကိုလွတ်မြောက်စေပြီးတော့ပလင်ပေါ်မှာဆိုးဆန်နေတဲ့ဖျားရှင်ဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်လေ့လာခဲ့တယ်ဆိုတော့ဒီအပတ်မှာကျွန်တော်ဆက်ပြီးကြည့်ရမှာအခန်းကြီး3နဲ့အခန်းကြီးအခန်းကြီး3ရဲ့အခန်းကြီး4ကိုကြည့်မဲ့အခါဆိုရင်ယေရှုကိုထပ်ပြီးတော့မွန်းမံထားတဲ့အကြောင်းဖြစ်တယ်။ယေရှုကဆိုရင်ငြိမ်သက်ခြင်းကိုဟိုပေးတဲ့နော်ငြိမ်သက်ခြင်းကိုပြင်ဆင်ပေးတဲ့နော်ဟောတခင်ဖြစ်တဲ့အကြောင်းကိုကျွန်တော်အဓိကလေ့လာသွားမယ်ဖြစ်ကြပါမယ်။အဲ့ဒီတော့ကြောင့်ကျွန်တော်ဒီသင်ခန်းစာတစ်ခုဒီအပတ်သင်ခန်းစာတစ်ခုလည်းမကြည့်ဘဲနဲ့ကျန်တဲ့အပတ်တွေရဲ့သင်ခန်းစာကိုလေ့လာမှကြည့်မယ်ဆိုရင်တခင်ယေရှုကိုအမြဲတမ်းဘာဖြစ်ထားလဲယေရှုမွန်းမံထားပါတယ်တခင်ယေရှုဟာဆိုရင်ညီတဲ့ချင်းကိုပေးတဲ့လူတခင်ယေရှုဟာဆိုရင်ကျွန်တော်ရဲ့ကယ်တင်ခြင်းကိုပေးတဲ့လူအမြဲတမ်းကျွန်တော်တွေ့နေရပါတယ်ဆိုတော့ဒီသင်ခန်းစာကျွန်တော်အတွက်အရန်တန်ဖို့ရှိတာဘာဖြစ်လို့လဲတခင်ယေရှုကိုအမြဲတမ်းမိမောင်းထိုးပြီးတော့ကျွန်တော်တို့ကို focus ထားပေးစေခြင်းနဲ့သင်ခန်းစာတွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အသက်တာမှာကျွန်တော်အနေနဲ့အရေးကြီးဆုံးပါเนาะကျွန်တော်ဥပုံနေ့ကိုဘလောက်ဆောင်ဘလောက်ပဲနားနားနေနေကျွန်တော်စောင့်နေတဲ့
ဒီအော်နားနေတဲ့အချိန်မှာကျွန်တော်အသက်တာမှာတခင်ယေရှုရဲ့တိချင်းတရားမရှိဘူးတခင်ယေရှုကိုချစ်ချင်းတရားမရှိဘူးဆိုရင်ကျွန်တော်ဘာပဲလုပ်လို့ကျွန်တော်လုပ်တဲ့အရာကအတိတ်ပဲမဲ့သွားဖြစ်သွားနိုင်တယ်အဲ့တော့ကြောင့်တခင်ခရစ်တော်ကိုပုံထွင်းအောင်မြင်ရအောင်ဒီဟေဘရဲ့ဘာသာကကျွန်တော်အဲဟေဘရဲ့အကျမ်းကကျွန်တော်တို့ကိုကျွန်တော်တို့ကိုသင်ကြားပေးနေတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်
ကျွန်တော်လူသားတယောက်အနေနဲ့တော့နားနေတယ်ဆိုရင်တော့ပင်ပန်းလို့ပေါ့နော်ပင်ပန်းလို့အာနားနေဆိုတော့နားလိုက်ပါအောင်အာအရန်ပင်ပန်းနေပေါ့နော်ဒါပေမဲ့ဒီသခင်ခရစ်တော်ရဲ့ဒီဖခင်ရဲ့နားနေခြင်းဆိုတာကျွန်တော်တို့တခုကတော့နားလဲမှာဖခင်အရန်ပင်ပန်းလို့နော်အာမတတ်နိုင်တော့ဟာအရန်ပင်ပန်းနေငါနားလိုက်အောင်မယ်ဆိုတဲ့ပုံစံမဟုတ်ပါဘူးသူရဲ့နားနေခြင်းဟာဆိုရင်ညီဝတ်စွာနေခြင်းဟာဆို
long tea a time. Gabaji go pans in a kama, but a mouse on him, a lean and mouse pans in the low, the dutiani male, two pans into her, alo she, not tatiani male, the gong in a meji, trace and name, or jiramashi yare, nyan name, yan male, no, the chi, your chi, lejon she, tatawari, pans in the low, chow yan male, piat king, janet, trace and alo pans in the lugole pans in ware. I met Lugo pans in Piro to a not the yet, not conny yet, meow the name. To bow pans in Thales or Ubo don't need so Piromano, General English or Sabalo Corre, or General Hebrew or Shabbat Bono, Shabbat, Dika, Dick Barrow, Nanichin, no, or name was so a Nanichin, or Nayu Chim or not, so be your pans in Hare. They just in that China, Lugo pans in Pida and a chicken, not the Yenima, Nani who pans in Hare, Ba, Papirole, Luria, a load of Maloa de, no, or Aranewa Pansima, a load of Maloa, the chicken, Haganes. To gloom your boss in a coma when I was there. No, a look kind of natchet, Nalaiba owns the Mawano. But I met Piyama, Pansin Shima, to Bajang Tai, Lowell as well. To my reason is she did, to my Chang in a she did. Also, to her so in, no, the Yako de out, Chichin, the Yako de out, set to a chin, relationship or not, you know, the English Doresa Gasino, a Yantica Tarapid, to Pansin Tare, a Yarinet. No, to Pansin Chin Kayare Yarinet, Pansin Shine, no, a mere a set to a sheepo, no, a mere connection sheepo to our Eddie Uponico Pansin Chin, Pide, Luchon, and Nelly, Yogachine, Eddie Pansin Chinasuele, Pansin Chinel, Mason Dabuano, a Nayu Chinasuele, Pane Patales or General Pianle, you know, po a chowinet, Patanir, Obichinoma, Chilean, and Nelly Minet, the Chancho, Tinning Renego, Tantua, I met, Tinning Rene, Gouncing Aro. Nani, I yet pit or beat it, no? Obi, General Papia the King, as we general go. Nani, that chain, Pedalo. Nani, that yaule, Nani, yame, and yaule, be that piercing pit. No, General, the Twamia, we are kanji in the sale, chimesuin. The Twamia, kanji, promazo, chimesuin, piatican. Iterida lumurico. Egoropiani course on her. Now, Egoropiani course on her come a moshiga. Pyomi being a papiolestro, Naro Lure, no? The Idrel Nurega, Egdu Piani, Twapiro, Piatkin, Pere Niama, Nane Biro, Palomle, would you go quemere? So I got but Panama's own reason, the Piobi or Shimbing or Piobi or Twala, I am a champure. So Pia Lurego, Tola Potre, Egdu Pian Tola Potre, Etica, Joyan Papile. Lurigo, Nane Biro, Piago, Gomus, or would you go where put red to Tola Chen Jumpede? Ajo Junction or D, a chain of Chile Messuin, Tommy, I can't change the Sechile Messuin, Piat can't pin it or be that comma. Niruko, no, to a Dana Sara, Chichin or Nama the Bar, Chato Piago, Makuquea, Malakima, introduction a salary, a introduction ballet, Niruko, a good do be any call sound like Nas with Payapidus rather. Reminder to Kunin at your kid. No, Mane Eddie, I could be on a twelve hour come on. Nip on lazy lot through Palayare, you are Leware one, or Kit don't know a pumice to throw you a pitcher. Time any chimale Piatro by Lonely. Through good things happen in it, no? Commons were Pelmaswa at the Shinine portrait. Through things happen in it, no? At that I go Pia Lord Benshin Jap, a testing portrait through things happen in it, Chima. Through now so. Canon be yodet, no, canon piece or a piece on a pirom hobau, no, no, generally, loca machine, HMA,
သူတို့အတွက်အကောင်းဆုံးပြီးတစ်ခုဖြစ်ပါတယ်မြို့တစ်ခုဖြစ်ပါတယ်နိုင်ငံတစ်ခုဖြစ်ပါတယ်ဒါပေမဲ့ခါနန်ပြီးတော့ရောက်လာတဲ့အခါမှာသူတို့ဖျားသခင်ကိုနာနာနင်းနင်းကောင်းမွန်စွာဝတ်ပြုကိုယ်ကိုယ်နိုင်ဖို့အတွက်သူတို့ကိုခေါ်ဆောင်လာခြင်းဖြစ်တယ်ဆိုတော့ဖျားသခင်ဟာဆိုရင်ဒီနေ့ကျွန်တော်တို့ကြည့်ချင်အဖြစ်ကျွန်တော်ကဖျားသခင်ရဲ့ယေရှုကိုတွေ့ပြီးတုန်းထားတယ်เนา
getting she pit at chunk. General go, you know that getting she pit at chunk go there. Jan I tishy port to it. General go, Piata ware, he be a country leap hipper. So, what you know that time, Martin, then let me go, Miama. General Upon Nico, sound and do. To the pin of General or Tima, General Ye. Chishu apelu amyado apian ro tatama ne upo tin na le phin phin me da mae tatama ne upo tin na ma phit ben ne tacha atin na phit pi lo chuno da ape chishu ne le shi me so la chuno di ya ni be a long go no khu set ta chin ne chishu ga tin ne da mae tacha sin sa chin ne no u taw chan ne ma ro chuno pyan le sin sa mae a chin ni shi de sia kan bwa li twa le me chuno da ri ya ma di phan sin shin ga so yin chuno ro ko nyin wit twa Need that chimpy at punching and pit low, getting you know that she let pit bar. And I don't know what that time, but how to get this be a dash simple crack, general, make only the cuckoo maple to a bar. Pansin shame she was wearing, pansin shame shoe. Pansin shame she was wearing, my name would be raw. Go away, I met shame she pit barbaline. Edward Jarjano, pansin shins raw, low at the low, pansin shins raw, pansin shin will low a bar. So, darling, so that be raw, the general or the Nilane. တနင်္လာနေ့ရဲ့ဒီစကက်ရှင်ကိုကျွန်တော်တွားဖို့အစီအစဉ်ရှိပါတယ်ဒီမတွားခင်လေးမှာမေးခွန်းလေးတွေရှိမယ်ဆိုရင်ကျွန်တော်ချပောက်ထဲမှာလည်းရေးပြလို့ရပါတယ်ဒီမှာကျွန်တော်ရဲ့တငယ်ချင်းတွေဆရာဆရာကြီးရှင်မှာလည်းမေးခွန်းလေးရှိမယ်ဆိုတော့ကျွန်တော် discussion လို့လို့ရပါတယ်။ဟုတ်ကဲ့ကျေးဇူးတင်တယ်။အကျွန်တော်အနေနဲ့မေးချင်တာကဒီဖန်ဆင်းချင်းကအရေးကြီးဆုံးလား။ဖန်ဆင်းရှင်ကအရေးကြီးဆုံးလား။ဣတီလာလူမျိုးတွေကအရေးကြီးဆုံးလား။ခုနပြောတဲ့နားနေရအရက်ဒါမှမဟုတ်ဥပုံတွေကပဲအရေးကြီးဆုံးလား။ဘယ်ဟာဘယ်လိုမြင်လဲပေါ့နော်။ โอเคป่ะတိတ်ပြီးကောင်းတဲ့မေးခွန်းတစ်ခုပါကျွန်တော်ကျွန်တော်ရဲ့ panel panelist လဲဖြေနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်အနေနဲ့တော့အမြန်ဆုံးပေါ့เนาะအချိန်ကိုကြည့်ပြီးတော့ဖြေရမယ်ဆိုရင်တော့ကျွန်တော်နားနေရရက်ရှိဖို့အတွက်နားနေရနေ့ရှိဖို့အတွက်ကျွန်တော် panelist ရှင်ကိုလိုအပ်ပါတယ်ဒီခါလေးကျရင်ကျွန်တော်အသက်တာမှာတေချာပြန်ကြည့်မယ်ဆိုရင်ကျွန်တော်ဖန်ဆင်းရဲ့အရာကိုပို့ပြီးတော့အလေးပေးတဲ့အချိန်လည်းရှိခဲ့တယ်เนาะဟိုကျွန်တော်တို့အင်္ဂလိပ်လိုပြောတဲ့စကားဆိုတော့ ဆူလကိုပေးတယ်လို့ဆိုတော့ကျွန်တော်တို့ဒီမှာတေချာပြန်လေ့လာမယ်ဆိုရင်ကျွန်တော်ရဲ့ giver ဖျားမရှိဘူးဆိုရင်ဖန်ဆင်းခြင်းမရှိတယ်လို့ဖန်ဆင်းတဲ့နေ့လည်းရှိမှာမဟုတ်ဘူးဖန်ဆင်းတဲ့ညင်ဝတ်စွာနေတဲ့အနေအားလည်းရှိမှာမဟုတ်ဆိုတော့ကျွန်တော်တို့ဆရာဆဲမြဲမိကွန်ဖျားမယ်ဆိုတော့ဒီကောင်ကတော့ဆက်ကွင်းလေးဖြစ်နေပါတယ်ဆိုတော့တခုကိုထုတ်လိုက်မယ်ဆိုရင်တို့ကအဆက်
general, Tanilan is Sepiro, Lila Messuno, Sia Sam Jesu, you know, Tanilan in a patet, general Lila Chico Sepiro, Tempiapidoa. Okay, Tanaro Tanela and a gowns and gap. Mayomji chain jumps of retinal gowns and the paragono. General Hibia Ovarasa, can you throw on a sunnekan a sacco, general patching messo, yeah. Babsillo, idi la lumuriga, pea. And now you put better at Gadip, you know. And now you put a loud Gadip billion, but the loud Pia Kuni Masa Chemus on Epono, Kuni Masa Murabilia, and เนาะจนตะมี้โหจนที่อาจารย์ပြောเสร็จตัวฮะตะโบจ้ามาพะยาน่ะพาพาริจิเสร็จเลยล่ะยิงกาวริจิเสร็จเลยล่ะเนาะดีโหเนาะอมโยมพะยาก็อิติลาลูမျိုးริอาฉิเตตัวจ้า
chum bo wa ka ne lut phu atwa namai lakkhana paung myauk nya swa pya khe ye wo le twei lo phit se de no da ba mhot bu a kaut tu tan pi ya ne tu lo thwat la pi ro no ya tu ka nauk ka ne lai la de no a shin ma le pin le ni ji ya tu ne tu lo ja na ma cha pho twa a maung chu phit se de tu lo shi ma ja i ti la le myo le shi ma ja a lin lin se pi ro no di pin le ni yi yo phaya ka na chan ပိုင်းပြီးတော့ပင်လယ်နေကြီးရဲ့ဖြတ်ဖို့ရဖျားစီစဉ်ပြီးအာဒီကြောင့်ကျွန်တော်တို့ပြည်လဲစိတ်လောက်ရှားနေတယ်အဲ့ဒါဒီလောက်တိဖျားကလောက်ပြီးနော်ဒါအပြင်အဲ့ကုတ်တန်ပြနေပါလာတဲ့ရေလဲကုန်သွားတော့စူပူလာတဲ့အတွက်ကြောင့်ဖျားကစူပူတဲ့လူတွေအတွက်လဲကြောက်တုံးထဲရတယ်ကြောက်ဆိုင်ကျွန်တော်ကြောက်ဆောင်ကြီးထဲရတယ်ရေလဲပေးတယ် ဆာဘုတ်အစားဆောင်သူတို့တယ်လာတဲ့အစားစားလဲကုံသွားတာဖျားကောင်းကောင်းကင်တမန်တွေစားတဲ့မာနမုံကျွေးတယ်။နော်ဆိုတော့မာနမုံနေစဉ်သူတို့စားနေရင်တန်းလဲနော်။ဖျားပေးတဲ့ရေကိုတောက်နေရင်တန်းလဲ။သူတို့ကနေဆက်ရောက်လာပြီ။နော်ကျွန်တော်တို့ဒီအမေရိကတိုင်းပြည်ကိုဝင်ချင်တဲ့လူတွေတန်းနေချင်ရှိတယ်။လွန်ခဲ့တဲ့တနေ့မှာအမေရိကတိုင်းပြည်ကို ပေးမွန်ဝင်ပဲပြန်ပြီးတော့နင်းထုတ်ချင်းခဲ့လို့တန်းကျော်ရှိတယ်။ဖျားကအီဒီလာလူမျိုးတွေသူကတိပေးတဲ့ကတိတော်ပြီးရောက်တော့မယ်။နော်မြင်လဲမြင်အဝဲမြင်လို့ရတယ်။ဆိုပါတော့ကျွန်တော်တို့မက္ဆီကိုတိုင်းပြည်မှာမတက်ရက်ပြီးတော့ဟိုဒီကျွန်တော်တို့ဒီဆန်ချောင်းတွေနော်ဒီမြစ်လေချားတွေရောပဲရှိရင်ရှိမှာပေါ့ဟုတ်လား။အီဒီလာလူမျိုးတွေကဒီဖျားပေးတဲ့ကတိတော်ပြီးမြင်ရတယ်။ဖျားကအီဒီလာလူမျိ
time you tire out your lila put up. Did the show it through Pianare? No, subject kind of through Tella Pio. Ah, pay up a cathedral, your peccake on our way. Mioza let the alcohol, a hymn, let the alcohol, I think you want to let the ash share it. Oh, pure machine through all of the boat. Any, no, pay up a grid of your countess around all of the boat. ตะแม่ตะมากว่าชาตัวชาเลยสรเอาเสยออกจาบ่เปล่าเลยซ้าบ่ผิดยาตัวอ่ะโหมาบลูฤเนี่ยตั้วตุ๊ยะตะโหลเว้ยตรุเนี่ยชื่อมาตัวใจกองเลโหลเว้ยตะติเลอ่ะตรุอ่ะตู้ย้ายตะไลตัวจีบ่ออกมาสรพี่เสยออกกะบ่ผิดไหนเลยจองเปล่าเลยไม่ยอกกะก็บ่เปล่าเลยย้อชุเนี่ยกะเล็กกะก็บ่เปล่าเลยตั้วอ่ะ พระอาจารย์ตู้ติลาปุญญีไปดิพระอาจารย์ตู้ติลาสร้างชอบไปดิพระอาจารย์ตู้ก็กว่าสมบัติไปดิตั้วอ่ะตู้อยากกูอยากมั้ยไหนกูไหนมั้ยอ่องกูอ่องมั้ยสุดพี่แล้วไอ้นี่ยอกก็တော့ตั้วฉินเลยเสยอกก็တော့กั่นกั่วอีติลาหลูမျိုးเลยเนาะดีมะเน็ดก็ไปตรุมานะหม่องซ้าเลยอ่ะไอ้มานะหม่องตรุไปแก้มาชิๆออกมาแต่ใบแม้เนาะวันนี้เสียอ่ะ အဲ့တော့သူတိုင်းပြည်နဲ့ဘုရားကသူတို့ကတကယ်နမိတ်လက္ခဏာအမျိုးစုံနဲ့သူတို့ရွေးတော့ခေါ်လာတာလည်းတနေ့မဖြစ်သေးဘူး၆လတော့မဖြစ်သေးဘူးအတိတ်ကလွဲ့လွဲ့ထွေးထွေးလက်လက်ဆက်ဆက်ပဲရှိသေးတယ်ဘုရားနမိတ်လက္ခဏာအားလုံးပြတဲ့အရာတွေကိုသူတို့ကမေ့ပြီးတော့ဘုရားရဲ့ဂတိတော်တွေကိုသူတို့မယုံဘဲနဲ့အဲ့ဒီဆယ်ယောက်ရဲ့စကားကိုနားထောင်လိုက်တယ်ဝန်နဲ့ဆရာပါ ကျွန်တော်တို့ကိုကျွန်တော်တို့မေခွန်မေးစရာရှိရဲ့မရှိနိုင်တယ်ကျွန်တော်တို့အဲ့ဒီအဲ့ကောက်သူတိုင်းပြန်တဲ့ကြုံအဖြစ်မကြုံကတည်းလွတ်မြောက်ပြီးထွက်ပြေးလာတယ်နော်ဘုရားလမ်းပြပို့ဆောင်ပြီးတော့ကောင်းကြီးပေးတယ်လူတွေဣတိလာလူမျိုးတွေအဲ့လေကျွန်တော်တို့အဲ့ဒီနေရာသူတို့ရဲ့နေရာကျွန်တော်တို့ရက်နေမယ်ရှိနေမယ်ဆိုရင်ကျွန်တော်တို့ကသူတို့ရွေးချယ်မှုလုပ်တယ်လို့ပဲရွေးပါလားဘုရားရှင်ကသူ
chip, and now you chip a chip, the less on the piano pit. I mean, the piano pit, less on the rock, but let me. You meow. Tacham the piano, general go chip the epitaph, general let lavame, general mejana, ya, alo, Jesus, or so that the get a thousand less on beta. No, the king quit up, up here, up here, Jesus, or less on beta, and it Jesus, or up here, Piago, Joe, Chi, up here. General Pia paid a greed or general, like an actor, mean I up. Jana up here sees it there as a general, do you yard?
ကဲကျွန်တော်တို့ဒီကနေ့တယောက်နဲ့တယောက်ယုံကြည်ခြင်းထက်မှာကြီးထွားဖို့အတွက်တယောက်နဲ့တယောက်ယုံကြည်ခြင်းအားကြီးဖို့ရဖို့ဘယ်လိုဖိမှကြမလဲเนาะဒါဖြင့်ယုံကြည်ခြင်းအားနဲ့တဲ့လူတွေကျွန်တော်တို့ဘယ်လိုမျိုးပေါ့နော်ယုံကြည်ခြင်းအားကြီးလာအောင်ကုညီလို့ရမလဲဆိုတော့ကျွန်တော်တို့ပေါ့နော်ဒီမှာအလေးထားဖို့အတွက်ကျွန်တော်တို့သတိထားဖို့အတွက်ကျွန်တော်နေနဲ့ဝေငါခြင်းပါတယ်ကဲဒါခြားတော့
sem ni long wa o ye le a tin mi lo a ri pi mi lo ye le swae da chuno a raw tia sa kho nei bi la lo raw tin ni bo no a ji du tin ne sia a ya ba ya swae wa da a yan chai de a di ma chuno ro ye aw ma so ra ka di chat bot de ma ye ni le tang nge jin ni le sia sem mo bo lo pyo a pin ni ja de jesus tin ma de ro happy sabbath bo no ho ba ma pi ya ni chi de lu de cho shi de singapore ne ma ni in le chi shu ni ba de jackson bay ya ni le no e chi shu ni ba de jesus tin ne me ku ni shi me so yin no chuno me lo ya ba de share lo ya ba so le jesus pe share pe ba no sia sem ta ku ro me ku me chin ne bya sia ဟုတ်ဒီဣသရေလလူမျိုးတွေကအဲ့ဒီခါနန်ပြည်ကိုရောက်သွားတဲ့အခါမှာခုနပြောလို့ဂျောရှုနဲ့ကာလပ်ကဟုတ်တယ်ဒီလူတွေကဟိုဘယ်လိုပြောမလဲကျိုင်းကောင်ကြီးလိုမျိုးဟိုဘလူးကြီးလိုမျိုးအခြေကြီးတယ်เนาะဒါပေမဲ့အဲ့ဒါတွေကတော့မန်နေတော့ဆန်တော့မန်တော့မန်နေတော့သူတို့အခြေကြီးပဲเนาะဟုတ်ကဲ့ဆိုတော့ဒီခါလေးကျကျွန်တော်တို့အသက်တာမှာဟိုဘယ်လိုပြောမလဲဟိုအမှန်တရားကိုမတွေ့တော့ဘဲနဲ့အာဟိုဘလို့ပြောမလဲကျွန်တော်တို့အင်္ဂလိပ်လိုစကားပြော religious nut ပေါ့နော်ဟို religiousness ဆိုတာဟာဖះဖះဆိုပြီးတော့ပဲအရန်လုတ်ပြီးတော့အမှန်တရားကိုမမြင်နိုင်တော့တခုခုဖြစ်တာ ਨੇ ဟာတာဖះလုတ်တာမဟုတ်လဲစာဓမ္မနာလုတ်တာဟောကျွန်တော်ပြောချင်တဲ့သဘောပေါက်လားမသိအရာရာအားလုံးကိုဖះပေါ်ပဲပုံပြီးတော့လေအပြစ်တင်သွားတဲ့လူတွေလည်းရှိရဲ့ဆရာအဲ့လိုမျိုးမဖြစ်ရအောင်ဆရာအနေနဲ့ကျွန်တော်တို့ဘလို့မျိုးမတိထားရမလဲလို့ဆရာနည်းနည်းလေးဟောပြောပြလို့ရမလားအဲ့လိုမျိုးမဖြစ်ရအောင်ကြတော့ကျွန်တော်ဖရားရဲ့မျက်စင်းခတ်စေပါဘာ။ကျွန်တော်ဗျာရိတ်ကျမ်းထဲမှာဖရားပြောလို့ဟုတ်ကဲ့။အာဆရာအဲ့ဒါဖြေပြီးမှကျွန်တော်နောက်တစ်ခုပြောမလို့။ဟုတ်ကဲ့။မဖြေတော့ဘူးဆိုတော့ကျွန်တော်အခုနောက်ပြောမလို့။ဆရာခုနကပြောလိုက်တဲ့စကားပေါ့နော်ကျွန်တော်စိတ်ထဲမှာဘာပေါ်လာလဲဆိုတော့မယုံတဲ့အတွက်ကြောင့်မဝင်နိုင်ဘူးဆိုတော့ယုံကြည်ခြင်းကဘယ်ကနေလာလဲ။ယောမ30စက္ကန့်ထဲမှာယုံကြည်ခြင်းဆိုတော့ကြားနာခြင်းကနေလာတယ်လို့ပြောတယ်။ကျွန်တော်တို့တခါလေးထင်တယ်နမိတ်လက္ခဏာတွေ့မှကောင်းကြီးတွေတွေ့မှပဲကျွန်တော်တို့ယုံကြည်ခြင်းတည်ဆောက်မယ်လို့ထင်တာတကယ်တော့သူတို့တွေနမိတ်လက္ခဏာသူတို့လောက်တွေ့တာသူတို့ပဲရှိတယ်ဒါပေမဲ့ယုံကြည်ခြင်းအဖြစ်မဖြစ်လာဘူးဘာဖြစ်လို့လဲဆိုတော့သူတို့ဖခင်ကသူတို့ဂတိပေးတာသူတို့ကြားရတယ်ကြားတဲ့ဟာကိုမယုံဘူးဖြစ်နေတယ်သူတို့လူ12ယောက်ထဲကအများစုပြောတဲ့စကားဒါကလည်းခုနဆရာဘန်ပြောတယ်လို့တကယ်အဖြစ်ဖြစ်ရမှန်ကိုသူတို့ပြောနေတာဖြစ်တယ်ဆိုဖြစ်ရမှန်ကိုတွေ့တဲ့အခါမှာတယောက်နဲ့တယောက်စိတ်တက်ကြအောင်ပြောကြတယ်ကျွန်တော်တို့ယုံကြည်ခြင်းနဲ့တွားရမယ့်နေရာမှာကျွန်တော်တို့ကြောက်စိတ်ဝင်လာအောင်စကားပြောတဲ့လူတွေတချို့ရှိတယ်ဒါပေမဲ့အ ਨੇ စုဖြစ်တဲ့နှစ်ယောက်ကနိုင်ကိုနိုင်ရမယ်ဖျားပီးပီးတာဂတိတော်ရှိတယ်ဆိုတော့သူတို့ကြားနာခဲ့တဲ့အဟာပေါ်မှာသူတို့ယုံကြည်ခြင်းတည်ဆောက်တဲ့အတွက်ကြောင့်သူတို့နှစ်ယောက်တော့တကယ်ဝင်စားတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီနေ့အသက်တာမှာစိတ်တက်ကြအောင်ပြောနေတဲ့လူတချို့ရှိတယ်စိတ်အားတက်အောင်ပြောနေတဲ့လူရှိတယ်ဆိုတော့အများစုကစိတ်တက်ကြအောင်ဟာငါတို့ဟာငါတို့အတင်းတော်ပဲလို့ဖြစ်တယ်ငါတို့ဟာနေတယ်ငါတို့ကဘာမှမကောင်းဘာသူများကကောင်းတယ်ဆိုတော့အကုန်လုံးသူများတွေအကုန်လုံးကောင်းကိုယ့်ဟာတွေအကုန်လုံးတစ်ခုမှမကောင်းဆိုတော့ဖယားဂတိတော်ရှိတယ်ကောင်းကင်တမန်၃ပါးသတင်းစကားအပြင်မြေကြီးကအမှုပြီးမယ်ဆိုတဲ့ဟာကိုကျွန်တော်တို့ by faith ယုံကြည်ခြင်းနဲ့တွားရမှာဖြစ်တယ် not by sight မျက်စိမြင်တဲ့အရာနဲ့ကျွန်တော်မတွားရဘူးလို့ကျွန်တော်တုံ့တက်ပါတယ်အချင်းတော့စတွားပြီ1မိနစ်တောင်ကြာတော့ရေးဆရာဟုတ်ကဲ့အဲကျွန်တော်အမြင်ကတော့ဟိုမှာပေါ့နော်လူတွေဘလောက်ပဲဘာပဲပြောနေပြောမစေကိုနဲ့ဖះဆက်ကြမှာအဲ့ဒီကျွန်တော်တို့တလုံးတဝါတယ်ပေါ့နော် personal relationship ကျွန်တော်တို့ဆက်နွယ်မှုမရှိဘူးအားနေတယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အားလုံးကမြင်တာပဲလေနမိတ်လက္ခဏာအားလုံးမြင်တာပဲဖះရဲ့အတန်လည်းအားလုံးကြားတာပဲဖះရဲ့တုန်တဲ့ဆုံးမမှုလည်းအားလုံးကြားတာပဲကြားနာမှုပြဿနာမဟုတ်ဘူးဒီပြဿနာကကိုကိုတိုင်းကိုနိုင်ကဖះရဲ့အုပ်ဆိုးမှုကိုမရွေးချယ်တာအဲ့ကတော့ဖြစ်နေတဲ့ပုံနဲ့။ဟုတ်ပြီကျေးဇူးတင်တယ်ကျွန်တော်တို့အချင်းကမလောက်ဖြစ်နေတယ်ဗျ။ဒါပေမဲ့ကျွန်တော်တို့ရဲ့ကြီးစုအားပေးနေတဲ့သူငယ်ချင်းတွေဘယ်နေရာပဲဖြစ်ဖြစ်ထပ်ပြီးတော့ဖြည့်ဆွတ်ပေးမယ်ဆိုရင်တော့ကျွန်တော်တို့အရန်ဝမ်းသာတယ်ဆိုတော့ဒီ chat box ထဲမှာပဲကျေးဇူးပြုရိုက်ထည့်ပေးပါ။ဟို Gideon TI တို့ Pew Win Johnny တို့ကျေးဇူးတင်တယ်เนาะကြီးစုပေးတဲ့အတွက်ဟုတ်ပြီကျွန်တော်နောက်တင်ငန်းစာတစ်ခုသွားမယ်။နောက်တင်ငန်းစာတစ်ခုကတော့အင်္ဂါနေ့အကြောင်းဖြစ်တယ်เนาะအင်္ဂါနေ့မှာဗာပြောထားလဲဆိုတော့ယနေ့သူဤအတန်ကိုကြားရလင်းတဲ့
So ro chano ro ko tin set twa pe ma ro sia tin win phit de yet ni chano ro atu tan ko cha ya ni sia tin win ni chano ro pyo pya ba ba lo ya ma le tu atan ko di ni cha ya ma so yin okay di ni khong sin le ya sai win sa sia kaung ma le di pa tin gan sa ye khong sin di ya a myanmar lo ga ro a song ti e di e ti ma yau ni no me kun le ri phie bu a kwat la le ri tha tha di ni tu ye atan ko cha lin so ro ကျွန်တော်တို့ဘယ်လိုဖြေမလဲကျွန်တော်တို့ဘယ်လိုဖြေမလဲဘယ်လိုအဖြေပေးမလဲပေါ့နော်သူကတော့ဒီမှာဆံပြောသွားတာဣတရာလိုမျိုးတွေကယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်ဘုရားသခင်ပေးမယ်ငြိမ်ချမ်းသာတည်ယူသောခန္ဓာပြီးအမတန်ပဲကောင်းတဲ့ခန္ဓာပြီးပါလေတရားအနုနဲ့ပြားရစီတဲ့ခန္ဓာပြီးကိုဝင်မဝင်ရဘူးဟောနော်ဝင်ရတဲ့အတွက်ကြောင့် အင်မတန်မဝမ်းနေဆရာပေါ့တော်တော်ဘုရားသခင်ကဗာပြောထားလဲဆိုရင်ငင်းချင်းချမ်းသာကိုဝင်ရမှာရှိသေးတယ်ခဲ့တဲ့နော်အဲ့ဒီဂတိပေးထားတယ်ဒါပေါ်လူကလည်းအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီဖက်ကတလဲလဲဟိပဲခန်းကြီးလေးထဲမှာပြောထားတယ်အငယ်လေးမှာဆိုရင်တချင်းချမ်းသာဟာတဲ့ဖန်ဆင်းစကဖန်ဆင်းပြီးကစက အာရနေအေဝါကိုဝင်စားစေတဲ့ဥပုတ္တော်နေ့လို့လည်းရှင်းပြတာနော်နောက်တစ်ခုကတော့အငယ်6မှာအခန်းကြီး၄အငယ်6မှာခန္ဓာပြီးဝင်စားခြင်းကလည်းပဲငြိမ်ချက်သင်ချမ်းသာတဲ့ကိုဝင်တာပဲဝင်ရတာပဲအခန်းငယ်6မှာခုနကဆရာပြန်ဖတ်သွားတဲ့ကျမ်းချက်ဖြစ်ပါရှိသေးတယ်အဲ့ဒါပါလဲဆိုရင်သင်ချမ်းသာလဲဒါကဥပုတ္တော်နေ့ကိုသူပြောပြထားခြင်းဖြစ်ပါတယ်အာ မောရှိရလေဒီခန္ဓာပြည်တဲ့မဝင်ခင်မှာဒီ Dine a tisa she a ti pure ni Dine lupione, ay nigga piano gumiaro, dine. No, okay, not payashingu. Sagau, not humble, dine. Swellumia, a ching swellumia, ure. Babas dine was so tie, and ye she de. No, da, he be canemale, pure tar. He be canema, titi jaja pure tar. Down. ဒီကောရိန္သုဒုတိယဆုံးခန်းကြီး6ငယ်နှစ်မှာလဲဒီနေ့ကဆုံးဖြတ်ရမယ်နေ့ကယ်တင်ခြင်းရဲ့ခံရမယ်နေ့ဒီနေ့မဆုံးဖြတ်ရင်အန္တရာယ်ရှိတဲ့ဒီဝတ်ထားပါယနေ့ယနေ့ယနေ့နဲ့ဘာလို့ဘုရားသခင်ကတော့သုံးပြုတယ်လဲဆိုလို့ရှိရင်ကျွန်တော်တို့အတွက်အန္တရာယ်ရှိလို့ဖြစ်ပါယနေ့မဆုံးဖြတ်ရင်နောက်ကျသွားမယ် ဘာဖြစ်လဲဆိုတော့တခင်ယေရှုခရစ်ဘုရားကအခုအုတ်ဆုတ်အုတ်ချုပ်ကိုကဲတဲ့အရှင်ဖြစ်နေပြီ။ရင်းရင်တိတ်ကိုလည်းသူတီတောင်ပြီးပြီ။အခုကောင်းဝင်နိုင်ငံတော်ခမည်းတော်ဖရာရဲ့လက်ရဘက်မှာလဲထိုင်နေပြီ။နော်။ဆိုတော့ကျွန်တော်တို့ကဘာဆိုရင်ဆရာရှိလဲ။ဒီနေ့ရေရေရင်ကျေးဇူးတော်ပလင်ရှိမှာတွားပြီးတော့ဆုံးဖြတ်ဖို့ပဲရှိတယ်။ဒါအင်မတန်မြင့်အရေးကြီးပါတယ်။ ကောင်းဝင်နိုင်ငံတော်ညီသက်ချင်းဆိုတဲ့ကောင်းဝင်နိုင်ငံတော်ကိုဝင်စားခြင်းအင်မတန်အရေးကြီးပါတယ်ဣသရေလလူမျိုးတွေမယုံကြည်တဲ့အတွက်ကြောင့်ခန္ဓာပြည်ကိုမွန်းရအောင်ကျွန်တော်တို့လည်းယုံကြည်ခြင်းယဉ်ရင်တော်မယုံကြည်ခြင်းရှိဆိုလို့ရှင်ကောင်းဝင်နိုင်ငံတော်ကိုဝင်ရဖို့အခွင့်အရေးမရှိပါဘူးဒီကောင်းဝင်နိုင်ငံတော်တည်ဟူသောညီဒီညီသက်ချင်းချမ်းသာတွေကိုဝင်ရဖို့က ဒီနေ့ကျွန်တော်တို့ညီသက်ချင်းချမ်းသာဒီဟူသောဥပုတ်တော်နေ့ကိုစောင့်ထင်းရမယ်ဖြစ်ပါတယ်အင်မတန်အရေးကြီးပါတယ်ဒီနေ့မှကျွန်တော်တို့မဆုံးဖြတ်ရင်နှောက်နှေးနေတော့အန္တရာယ်ရှိတယ်ဆိုတဲ့အကြောင်းလေးဒီနေ့သင်ခန်းစာမှာပြောထားပါတယ်ကျွန်တော်နဲ့အတူ Sunny Sia Miachin, Jesus, Sunny, we will meet at Yakamare. Manapa Maya, Sia.
ဟုတ်ကဲ့ကျွန်တော်ဒီနေ့ပဲပြောနေရမနက်ဖြန်လဲလည်းနဲ့ဈေးစလို့မရဘူးလားအာကျေးဇူးတင်ပါတယ်သိကောင်းတယ်နော်သိကောင်းတယ်ဆရာဒီမိကုံးလေးကလိုင်းမှာကြည့်နေကြတဲ့သူတွေပဲလို့ဖြေမလဲတော့ပတိအဖြေကတော့ကျွန်တော်စမ်းစာလိုက်မှာရှိပါတယ်တခင်ကြီးခရစ်တော်လည်းပါပြောလဲယနေ့ဒီကယ်တင်ခြင်းနေ့ဖြစ်နော်ယနေ့ဒီကယ်တင်ခြင်းနေ့ဖြစ် ဘာဖြစ်လဲဆိုတော့ဒီနေ့ပဲကျွန်တော်တို့ပိုင်ပါတယ်မနေ့ဖန်ကျွန်တော်တို့မပိုင်ဘူးမနေ့ဖန်ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဘာသူမှကြိုပြီးတော့မသိထားပါဘူးဒီနေ့မဆုံးဖြတ်လို့မနေ့ဖန်ကျွန်တော်တခုခုဖြစ်သွားရင်ကျွန်တော်ကဘဝနဲ့လို့မကုန်နိုင်တဲ့အတွေ့အကြုံမကဘူးဒီဆုံးဖြတ်ချက်ဒီနေ့မချတဲ့အတွေ့အကြုံ မနေ့ဖန်ကိုစောင့်မယ်မနေ့ဖန်ကျွန်တော်အတွေ့မရှိတော့ဘူးဆိုရင်ကျွန်တော်ကတကယ်ကိုကယ်တင်ခြင်းမခံရဘဲနဲ့ကောင်းဝင်နိုင်ငံတော်ကိုလဲဝင်စားဖို့အခွင့်အရေးရဆုံးရှုံးမှာဖြစ်ပါတယ်ဆရာရဲ့အဲ့ဒါအဲကျွန်တော်ဖြေတဲ့မင်းအဖြေကဆရာအတွက်အဖြေလာတော့မသိတော့ဆရာနည်းနည်းဟုတ်ကဲ့ဟိုလူကြီးတွေမို့ကလေးတောင်မှမနေ့ဖြန်မကြိုက်တာ ကျွန်တော်တမီးအဲ့ဒီအလူချမ်းချက်တွေရွတ်ပြင်းတော့အာဟိုရေခဲချောင်းပေးမယ်လို့ပြောရင်တော့အဲ့အလူချမ်းချက်ရွတ်လဲပြီးတော့ပပရေခဲချောင်းပေးပါလေမနေ့ပြန်ပေးမယ်လို့ပြောလိုက်မိရင်တော့ပပမနေ့ပြန်မကြိုက်ဘူးလို့ပဲပြောတယ်ဟုတ်ကဲ့ပါကျွန်တော်တို့ပိုင်သူတို့ပိုင်ဆိုင်နာကဒီအချိန်နိုင်လေးပဲပေါ့နော်ဒီနေ့ဒီအချိန်ပေါ့နော်ဆိုတော့အဲ့ဒါလေးကရေးကြည့်တယ်ဟုတ်ပြီဆရာနောက်တစ်
ga ma kaung na lout dai ne sa dan ko be a pit tin lo ya la de no da kuna lo chuno ro tin gan sa de ma pa wa de a chao yin ne pyo yin ne tu a min lai de me kun le ba taip pi tan mo shi de no de kha le cha yin chuno ro ko ba ko ywe che pi lout da wo ho ko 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 be a pit ma tin me ne tacha lu be a pit tin na shi tat de bo no so ro di me kun le yo me de twet chesu tin ne di ni be chuno ro di a chain nai ma be me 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 kun le shi me so yin me lai ba naw ma me me so yin chuno ro phyu lo mya raw bu no online a ni bo no di live show a ni bo no so ro me kun shi me so yin kuna chuno pyaw ba be ya ni di a chain me lai ba chuno ro chesu pyu ye ma shet ba ne chuno ro a long pa win sin chin ne a chang chang bo no naw ba khwat ba le tu thap pyu ye tha ya tomorrow never come ne no ko ko just pa lin ye tha yan kaung ma le tomorrow never come ne so ma ne phyan ma te cha bu bo no hoh bi ကျွန်တော် ဗုဒ္ဓ ဥနည်းသင်္ကန်းစာကိုဆက်သွားမယ်ကျွန်တော် ဗုဒ္ဓဥနည်းသင်္ကန်းစာရဲ့ခေါင်းစဉ်ကတော့ကိုတော်ဤငြိမ်သက်ချမ်းသာသို့ဝင်စားခြင်းတဲ့ဆရာစိန်လေးလုတ်ပါအောင်เนาะကိုတော်ဤငြိမ်သက်ချမ်းသာသို့ဝင်စားမယ်ဆိုတာကဘာကိုအဓိကပြောစင်တာလဲဆရာစိန်လေးနေနဲ့ခုနမိထားတဲ့မိကုံးကိုပါထပ်ဖြည့်ပေးလိုက်သိကောင်းပါပဲ just balin မိထားတဲ့မိကုံးကိုလုတ်ရဲ့ဟာကိုစာတန်လုတ်ယူရတဲ့အဲ့ဒီမိကုံးလေးရဲ့ဖြစ် အဖြစ်လေးနဲ့ဆက်သွားလိုက်ပါဗျာဆရာဆရာတံမကြောက်ရောက်ဖြစ်နေဆရာဆရာအင်းပြန်ရောက်မှာပြောရင်ကောင်းမလားစဉ်းစားတဲ့ဒီကိစ္စလေးတွေတော့သူကညာလည်းဝင်တော့အမြတ်အတွက်ပေါ့လည်းနည်းနည်းဝင်ငှချင်တာပေါ့နော်ဒါစာရမဏတော့သူ့တူတယ်ပြောတဲ့တည်းကတရားဆရာတပါးကပြောလဲဆိုတော့တရားဟောတဲ့ခါကျတော့သူ့အားလုံးကစာရမဲဒီစာရမဏကြောင့်ဘာကြောင့်ညာတရားဟော เออที่พยาเจ้าเนี่ยด็อกเตอร์เนี่ยถ่ายเนี่ยสารังงาทินทาไว้ที่กาลิงงากูเปียวมาเว้ยสรว่างาทินทาไว้งางาอตายีกานี่ก็เปียวดาบ่เนาะถ้ายีเสียลีหลุโลผิดเตต้นญาแล้วไปอดิเป๋ชื่อเตเปียยื้อเฉ่มุสรว่ากูปอมามูตีเดแล้วกูก็มาดายื้อเฉ่งกูเว้ยมานายื้อเฉ่งกูเว้ยบ่เนาะดาตื้อเนี่ยช้อยส์สรยื้อเฉ่งเนี่ยพยาฟรีดอมปีเตเตดากูกางๆยื้อเฉ่ตับวินยังตรอกกูมูตีเด ยื้อเฉ่บุญญ์ตรอกกับสารมณะတော့အမြဲတမ်းမှားတာကိုသွားနိုင်ဘူးသူကအားပြီးမှာပဲဒါပေမဲ့ကိုယ်ပုံမှန်မူတည်တဲ့ဆုံးဖြတ်ချက်ပေါ့နော်ဒါကိုဆုံးဖြတ်ချက်မှန်တာလုပ်ရင်ကောင်းတယ်မှားတာလုပ်ရင်ဒါကိုဆုံးဖြတ်ချက်ပဲစာရမဏတော့တခြားတခါတည်းအပြစ်သွားတင်လို့မရပါတော့သို့တော်ညာလည်းပဲငါးဆယ်ရခိုင်နှုန်းလားနှစ်ဆယ်ရခိုင်နှုန်းလားပါလာတာတော့တတိထားပေါ့နော်အဲ့ဒါလေးတွေဒါမှမဟုတ်စာတမ
တော့သူ့လိုပဲလိုက်သူ့တာပြဖြစ်မှာမသိဘူးဆရာ။အေးပါစတာဆင်အဲ့ဒါ just ပြောပြပါဦးနော်။
Saramana, Genoru, Amamati, Unque, Harad. Ahoba. A good the shoe say, Ogalet, a piatakin. Yet, call me a chindy goo. Through Matui, oh, now your messy, your a gongo way, but like that. So, the road some chacha, my barabon. The young, I'm a the Saramana, a little lonely man. Go out of Monday, can be a song chalady. Though the piata can a little bachelor's round. I ain't tiburro. Gunna, the shoe neaway, song chat checker. Palace, pay ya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  by Bama. Jataman, she was with it. Seca Anna, Yungi Jimbon, Edda, you know, Elum, you mean about it. โอเคครับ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 โ
ကျွန်တော်တို့တကယ်ဒီအကုန်လုံးကဂေါလိယာကြီးကိုပဲတွေ့တော့ကြောက်တယ်ဘုရားကိုမမြင်ဘူးဒါဝိကဖရာကိုမြင်လေဂေါလိယာတော့မမြင်အသေးမွှားလေးပဲသူမြင်တယ်ဒါမလို့ပြဿနာကိုမမြင်မနဲ့ဖရာကိုမြင်ကြဘူးညာတွေ့တာအိမတိုင်ရေးကြည့်တော့ရတာယုံကြည်ခြင်းနဲ့နှွေတာပေါ့နော်ဒါလေးကတော့ရှိတာပေါ့နော်ကဲဆက်ပြောလို့ရမယ်တဲ့နော်ကျွန်တော်ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ ကိုယ်ရဲ့ညီတဲ့ညီချမ်းသာသူဝင်စားခြင်းတဲ့เนาะဒီမှာကျွန်တော်တို့အခေါ်ရတရားနာပရိသတ်ပေါ့ဗျာဒီမှာတရားနာပရိသတ်လို့ပြောရတဲ့ခါနဲ့ကြီးကျယ်လုံးလားတော့မပြောတတ်ဘူးဒီမှာကြီးတဲ့ပုဂ္ဂိုလ်တွေထဲမှာခရိယံအကြောင်းသိခြင်းနဲ့လူတွေရှိရင်တော့သိကောင်းပါပဲခရိယံအကြောင်းသိခြင်းနဲ့လူပြောတဲ့ခါမှာအကြည့်နေတဲ့လူတွေကခရိယံနေပါကျွန်တော်တို့ခရိယံအကြောင်းသိပါတယ်ဆိုပေမဲ့တချို့က ခရိယံလာဖြစ်တဲ့တတ္တမနဲ့ဥပုသင်းသာလေးတာဖြစ်တယ်ဘာမှမသိတဲ့ဟာတွေလည်းရှိတယ်တချို့ကသာသနာပတ်တဲ့တော်ဆိုတယ်။နောက်ဒီလိုကြည့်တဲ့ခါကျတော့ဒီဆရာ900ပါးဒီပုဂ္ဂိုလ်900ဘာတွေများပြောနေတယ်လဲဘာအဓိပ္ပာယ်ရှိလဲပေါ့နော်။အဲ့ဒါစဉ်းစားကြလိမ့်မယ်။ကျွန်တော်တို့ပြောတဲ့ကိစ္စလေးကတော့ကျွန်တော်တို့ problem solving နော်ပြဿနာဖြေရှင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်တိုင်လေ့လာတဲ့ခံမှဖြစ်စေကလေးတို့သင်တဲ့ခံမှဖြစ်စေ ပြဿနာဖြေရှင်းတော့မယ်ဆိုရင်နံပါတ်1ပြဿနာအဖြေကိုရှားရမယ်အိုင်ဒင်တီဖိုင်ဒါပရောပြဿနာအဖြေကိုရှားမယ်ကျွန်တော်တို့ပြောနေတဲ့အရာအတိတ်ပဲပြဿနာဘာလဲဆိုတော့ကျွန်တော်တို့တွေကထာဝရအသက်နဲ့ဝေးနေတယ်ဖခင်ကကျွန်တော်တို့ပြည့်စုံဖန်ဆင်းတယ်အပြည့်ကြောင့်ကျွန်တော်တို့ဖခင်နဲ့ဝေးသွားတယ်အပြည့်အခအသေးချင်းရင်ဆိုင်ရမယ်ဒီထာဝရအသက်ရဖို့ရန်အတွက် လန်ဂလီရီယာဘယ်လိုလဲဆိုတာဒီမှာရှိတဲ့ပုံကိုယ်တွေရှင်းပြခြင်းဖြစ်တယ်အဲ့ဒါကိုတိထားဖို့ရန်အတွက်ပေါ့နော်ကျွန်တော်တို့ကပရောဘလမ်အဲ့ဒီယတနာကိုရှာဖို့အိုင်ဒင်တီဖိုင်ဒါပရောဘလမ်ပြီးတဲ့နောက်မှာသူရဲ့ဆိုလူရှင်းနဲ့အများကြီးရှိတယ်နော်ဒါတွေကိုကျွန်တော်တို့ကပြောပြနေတဲ့ဒီအရာကိုကြားတဲ့အခါမှာအော်ဒီလူတွေဒါပြောနေပါလားထာဝရအသက်ပြောနေပါလားကဲတင်းရင်ရဖို့ရန်အတွက်
Yare Tema, Gava Ujangrega. No Pansine, Pansinpi de Nama, Pansina Kamajalu Ada Yali, no said Dwelaida. Uma Piaga, being a Pansina, the Roa Pansine. Dimatamima, Diludi, Diari, Teshimoyan to a link to Pansinpi de, lead to Pansinpi de. Now so my Lugo to Pansinpi de Kama, Diludi Taura, the Yabuyan Draga, Bamialu at the Lesur at the Tide Kajara, Ubunilu at the Sulejan. ติดตามตุพันธ์สิ้นไปดําโลทาวระอัตเตยะจินอลุงาพญาเนี่ยเมตตายาภွဲอยู่อยู่ยั่วจินอลุงาจนเราเปี่ยวซ้องนี่แหละพญาเอเมพญาเยยกลงกว่าเปลี่ยนยั่วจินอลุงาพญาก็จนเราสัญญ์สัญญ์ตุปีได้เนาะสัญญ์สัญญ์ตุปีได้แต่จนเราลุอัตเตยะบลุมาเผ็ดลงเนี่ยบ่เนาะแล้วสารมานะกะตาเผ็ดผู้ย้อนเปียวนี่ตาบ่เนาะดําโลกะนี่จนเราเปียวได้คาจ่อติเอยาฤจนเราชู ผอดตั่วจอกกะนี้ติหลูเนี่ยตกกันคันอ่ะเลยอีตรีละฤเอ็กตุปีอ่ะนี่ถั่วละฤอะเย 40 ตั้วเมเนี่ยมา 2 ปอง 40 ถ้านำไม่ท่องมุจอก
ကျွန်တော်တို့ပြဿနာကိုမြင်တယ်ဖရာကိုမမြင်ဘူးဖရာတလောက်ကျွေးမွေးတာပါဇာတဲ့မှာအပြစ်ပဲစိုးစိုးဝါဆရာဆင်းပြောတယ်ပါဇာတဲ့မှာမာနမဟုတ်ဘလို့ဘလောင်းနဲ့ဖရာကဘာလဲဆိုတာငင်းကျင်တယ်လူကြီးတော့ဒီအကိစ္စကြောင့်ယက်40အစံနှစ်40ကြာသွားတယ်ရောရှုတို့ကလည်းဒီကိစ္စလည်းပဲဒီတိုင်းပဲเนาะဒါပြဟိုဟာလေးတွေအများကြီးပဲဒါမှမဟုတ်ကျွန်တော်တို့ကစိုးစိုးဝါလည်းဆွေးနွေးတယ်ဒီနေ့
Dan muna yuwu mahu kene jenaruga. A isi ba, no? The general English is the procrastination that change shit at no past tense. So tomorrow may have la. No, Manepan, the general letter, mamma, she don't know Gene di Chindica, some chapa, Pulopa, a council on Teshimas with a jungle, that general Tibuyan, don't a Gene, Chana Jido Nin Winsagin of Yoreca, Jaro, the general Patama Pemado Ubulukon, the Mathimajane, the Kanan di John with Yorala. Hello, Yoshu Nagalero, you recall no name, dear Noma. Promise the Gadido on me who wins up with Yorala, not General Zuizu Apido and Yalvetti, yet since not on a Kajaro, General do a legative jetty. Delegate a valley tillazero, pay the king, yea, nin thirteen chana, the wins agents with it. A yago yawgore, Ubo Sabi, she made solution, eh? General Chilo Yadia, no Ubo Sabi, she jametima, or Diana de Boguri. No boat to me by ma, to be ordered. Nani jin simanga, Piash and Gadido, she the Kaba yi today. No Mahatailan will be so near now, my piercing at the Pansin you, Pugin. No, the other general wrote to near by my Yatade, Yalibono, that Pianchilo Yale, Natural Sulujin at Bangalore, Guagu, Yora, Bero, Yaman. So do a ticket at Yare, general thing answer you win at Dubono. Either a lumuri Namatown loop. Not Drua, Canan Pitema, Yaute, Kama, Payaga, Canan Pit, Promised Land, Gadido, Shitan Yazer, Imitan Pisson in here. အင်မတန်ပြည့်စုံနေနေရသို့တော်ညာလည်းသူတို့ဒီညာရောက်တဲ့ခါမှာဘုရားကြီးရွေချက်ကသူတို့အလင်းတရားဖြစ်ဖို့ဘုရားစကားအတိုင်းအသက်ရှင်ဖို့သို့တော်ညာလည်းဒီရောက်တော်ညာလည်းပဲဘုရားကတိတော်မိတယ်။တော့ပြဒနာကိုတွေ့တယ်ဘုရားကိုမိတယ်။နော်။ဒီကနေ့ပတ်သက်တဲ့အကြောင်းလေးကိုကျွန်တော်တို့ဟိဗျဲသုံးငယ်၁၁တို့။နော်ဟိဗျဲသုံးငယ်၇တို့ဟိဗျဲလေးငယ်၁တို့။အဲ့ဒီမှာပြန်ဖတ်ကြည့်အများကြီးပဲ။နော်
solution today. Download general Korean the now song Kayima RMP, rest in peace. Divya Bamanamati would you at rest in peace? Oh, each and yan Ilu Yadavi. No, each and yan never ame. The love general mune. Do the nyaleve in peace. That crypto na apio genu, pure in peace. Crypto piaga. Genodu, a dead to be get it. A good apio de, the anthology. The Tara that Danye Eddie Nangan on Yin Winsan and Muya de Damlo. Better Lori de Mapiora de Bangibono, Edda Lerma, do yare Damlo. Genodu, the Chamis Rudy, the Chagang in a hurry, the Chatha and Ileve, do yare, through Biojare. The what about the Bianjin, the Tara through Yung Jijan Damono, the what about Bianza Tanya Yabono, Massoni, not to Chumaleve. A mumu one at the Jian de Pema. Bari shi de lezu ra u dru miu miu tin ya mien ya de du do nya le be di ma shi de jano mei sui kri yan ni ti jin ye de phe ma na jano ru twet phaya shin ga kan lan na de nyin tet chin tu pi ma deibya kaung nai nga win san pu yan twet phit de kaung nai nga win san nai yin a lu ga bari lu at de le na ka ni lu ri saot de pinya do se ba ru na u boun ni ru so ra kaung nai nga no ma shi de la bo no jano pya ri 20 ni ngai 24 ma Shannon Muro, Tower that Jerusalem muted when they lute, blue lute. No, Pinya does ever so ting a lute. Now, what of Yari Janama, Jari chanted theatre to Matija Machido. No lute pansin or she and Sheila, Mam Yoda. No, Yawane, Jari Jan Kittilu, Pantilo Yan, a yam on a go, Yan did theatre on Machido. Dima Babiole, Uboni a saint die. No, governing a win their lute. Toajame, Ubu Sabi, Theme. Now, the Ubunisura, Pinya do Sevarema Parabono. Now, the Yarine Pianjida Kama, Tara Desura, Palesura, Payaga, Nagu Pansine Yau, Pianya, you be Jimmy Pide. Now, Chanda do Ning Winanjin Lunga Pure Cajaro, Crypto Apian, no Crypto Apian,
Crypto up in the joint, crypto got two agents are retired or dying. Crypto agents are retired or dying so that Pinya to save us to Ruin today. Now download the original do. Piamido sensitive in a ma, a patient labu. Damabe, Ning Tajin Chan, a simon, Yamachi. You do dinner, Machi the general, a panelist in our Sunni was university, Alma, Leve Piamra Sunni Luyare. Not only makes you live at Jambiru Yare, Miru Yare, that you need to marry the Agoni Bivazi. Amen. Amen. Obi, Siachinoro, the Tamiro Chada Brini, topic of Twalai Mabso, Chinanele, or Naucha Wardrobono, Pima, which no Pioza Shimasuna said, Pio Lime, Chizutine, Siakam, why Chizu to each other breed, but that the Pansinchi, a tiki, a Joyata, which on an elation Piama. Okay. Chizutine, Dine. Jadabrini Tinkansao, General Setuachame. Jabrini Tinkansama, Panzinchin at the Zero Payaga at the Panzin Mesurea Kama, General Rutamajansao Chile Kama, at the Gunnam New Sheet, the Kuaro, Lumidiga Crito Nashile, the daughter of the Wapchete. So any Panzinchin at the Guyashipo, number the General Kurang at the Pudo at the General Matti Bennett, Beluma Eddie at the Yadao. พญาผันเซ่เนี่ยอติตต่อก้องเกณฑ์ติกูย่ามาหมดครับだそういうดีก้องเกณฑ์ติกูย่าชีผู้ลูกเตี่ยวก็ลูกติผิดไปสอไอ้ก้องเกณฑ์ติเยอะยะตากูโกไรกูจะขันษายามดาก็ลูกตะอู้ชิ้นเสียตะตาผิดแล้วถ้าตะคู่ก็รอพญาทะคิงก็ไอ้ลูกอติมาဝင်ษาผู้ไอ้พญาผันเซ่ละตั่นต่อปี้ปี้ส่งเนี่ยอติตต่ออยะตาไอ้ ส่งเลนเนี่ยอเพ็ดๆมาส่งเลนเนี่ยณาญาจนเราเหมาะเล่นเนี่ยก้าวเกณฑ์ให้อยะตากูดีญีจี้ปอมามีคายเสียเช่นน่ะဖြစ်တယ်အဲ့ဒီဟာကိုကျွန်တော်တို့ဒီဥပုသ္စာပြေသင်ခန်းစာထဲမှာကျမ်းချက် ဆိုတော့ထမြောက်ကြခိုင်းနှစ်ဆယ်အငယ်ရှစ်ကနေစက်တစ်ကိုကြည့်တဲ့အခါမှာဥပုံနေ့ကိုတန့်ရှင်းစေခြင်းကထူနေ့ရက်ကိုအောက်မေ့လောဆိုပြီးတော့ရေးထားတယ်ဆိုတော့အောက်မေ့ရမယ်တဲ့အဲ့ဒီနေ့ကိုတန့်ရှင်းစေဖို့လို့ပြောပါတယ်6ရက်ပတ်လုံးအလုပ်မျိုးကိုကြိုးစားရွေးလှုပ်ဆောင်လောဆိုပြီးတော့အဲ့ဒီလောဆိုတဲ့စကားလုံးတွေကဒါကျွန်တော်တို့အကြံပြုနေတာမဟုတ်ဘူးပြီးတော့လှုပ်ခြင်းလှ
tadiya ba so pi lo english ma remember so pi lo pyo da phit de phaya ga naung la naok tha ri ga ai ni ni ko mait twa me so da te te cha cha ti de ai ni twa chaung warning pe tha de ao me ba lo pyo de ao me ba lo pyo de pinyat ko ma lu ri a long ga me ja de so ai ni ni ko tan shin se pu lo pyo tha de ange ta se ma tatama ni di tin pya sik tha ra pya yi u pou ni phi yi lu ri ta chu ga na yaung pi lo အာတတမနေ့ဆိုတာဂျူးရရဲ့ဥပုပ်လို့ပြောတယ်မဟုတ်ဘူးစံစာပါပြောလဲတင်းဖျားသခင်ထောက်ရာဖျားဥပုပ်နေ့ဖြစ်ပြီးတော့ကျွန်တော်တို့အနေနဲ့ဖျားမှာဥပုပ်ရှိတယ်ဆိုရင်ကျွန်တော်အဲ့ဒီဖျားရဲ့ဥပုပ်ကိုဟိုဆောင်းတာကောင်းတာကိုတီထွင်တဲ့ဥပုပ်လူတီထွင်တဲ့ဥပုပ်ကိုဆောင်းတာကောင်းမလားဆိုတော့ဒါအတ္တမစံစာရှင်းရှင်းလေးရဒီအတ္တမစံစာ ကျွန်တော်တို့တီထွင်လို့မရပါဘူးဖရာပေးတာအကောင်းဆုံးဖြစ်ပါတယ်ဆိုတော့သူကပါဆက်ပြောတယ်ဆိုတော့ထိုနေ့နဲ့တင်မဆာရွေတင်းတင်းသားတမီကျွန်ယောက်ျားကျွန်မိန်းမဒရိစာတင်းတကားတွင်နေဆိုဧတအာကလူခုနှစ်မျိုးကိုပေါ်ပြထားတယ်ဒါတိုက်ဆိုင်မှုမဟုတ်ဘူးစာရေးဆရာကတော့တီထွင်ထားတာမဟုတ်ဘဲနဲ့ဒါခုနှစ်ရက်နေ့ကျွန်တော်တို့အလုပ်ပါတတဝါအားလုံးကိုညွှန်ထားတာဖြစ်တယ်ဧတအာကလူဒီအလုံးမလုပ်
ဖြစ်တဲ့အကြောင်းကျွန်တော်တို့ရတာဖြစ်တယ်ဒီတော့ဥပုံနဲ့အနာယူခြင်းဟာတမန်ကျမ်းစာထဲမှာကျွန်တော်တို့ဘယ်လိုပေါ်ပြထားဆိုတော့သူမြတ်ကြခိုင်း20အရာဖျားကဖန်ဆင်းခြင်းဖြစ်တဲ့အကြောင်းအတိတ်ကိုညွန်ပြတဲ့အရာအတိတ်မှာဘာဖြစ်ခဲ့တယ်လဲဆိုတာကိုကျွန်တော်ပြန်ကြည့်ဖို့ညွန်ထားတဲ့အရာတစ်ခုဖြစ်တယ်ဆိုတာ မထားစေခြင်းနဲ့ဒုတိယတစ်ခုအနေနဲ့တရားဟောကြခိုင်းခြင်း
Kunago Aumi lo kuro sound loss of your keep so that Sagalong don't hurry. Ma upo ni then shin se bu sound ma loop yore akama. Bawu a jump you the lays or a kanji a kange sangama chili akama. Then the egg ego do be not jung can jangu lagong thing. If you think it's our appia the archi dot lay yono will sign you to be my thing with no sound of mujangu lagong. Aumi loss of pretty much Aumi put the hoop yam yore. Solura the boga, Upo Sound Yame a Jowinga, John Canet Niagani, Tosound Dead to Jow, Aume Yamelo Piotari. That's what Genoruga, John Ma Egudubi, Mamma Candura. Egudubi, Majano John Macanet to Jacanore Basai, Lelo Piosia, she hope be these little Piomeswe. The Yahoya Jan Akudi Jango Pionichi Machine, that Luriga, second generation, Dutia Miao, new set to it. Dudo let John Macambu, Dudo appear with John Cana, Dudo ne Basai. Payada King Adinima Piojin Daga, the get Jung Kan Jenga ni Damakao, General Winnie, a Jung Kan Jen, a bit Jung Kan Jenga, General Lum Yau Sido, do ya Yue no Ching or Popian in a pit. Eric to Jang Ubo Sound Jenga Dinia Ma, Baubian, the Diazi, the Labaubian, Gisi, the Lesor, Payaga General, you know, do a shame, Pitjang, General Jones or Ayagani, you know that Jang Popian a pit. That the other core of Hibia Kanji laying a Shigani set him today. Yoshu di Toduru, Chanda, Bidi, Malienzo, Biro. So, Pyojina Chanda, Mabibu, Pyojina, did a tune up, a chado nigu, a bedo soup where she didn't need. Yoshu got to do Chanda, Mabina, and Kabu, Eddie Chanda, so that Sagalonga, no, Catapausia, so that Sagalong don't have Catapausis, but no, Catapausis, so that Sagalong don't have Chanda, so rest, but no, English Lubata, Yamasa. Ange Gomas and two junk. The other king, Luru, a poor Lunga, Ngay Wu Chin Chanda, the Muri Jayi, the A, Ngay Wu Chin Chanda, the Mujaro, Sabati Mosul, Sakalong, don't hurry. So, Chandara, Nakusalonga, English, my rest, a chin, tutu, Nemama, the Chanda, Chanda, so be Yeta Chin, a tutu. Do yet Greek saga, Matu. I met do yet a day beggar, synonymous for not to, oh, Nakusalonga, send to Yoma, Pibare, don't low yare, so, oh, Nene Libe Quachara Pit. So, Dinyama Piochen at Chandaga, Upo look the Kare Piochen, Mahot or Leve, Daga, do your context a ya, Maho Bulo Lepiolomia, hold a look Lepiolova, do your context of Pian Chia Meso ye, a do your Sagaloma ya, hold them who would teach up Yolomia, context of Pian Chi Meso ye, do a poor by my Piotale and yet only Nacho Corny Mabono, so I remember Piotale Erima, Upo ni a Jow Piotara, Pitesu Rajano Triare, Erido, to not a two choke be Pioya Meso ye, Erima. Paya Luri Dwe Upo Nenwo Chin Chanda the Mu Jan Yet De Ilu Pyo Re Dwe Chao Eri Jan Yet De Idi La Luri Yare Chanda Ne No That Aladu Chanda Mu Idi La Luri Maya Kere Chanda Ne General Yate Ne Chanda Kriyan Dwe Yate Ne Chanda Ga Jan Yet De Eri Chanda Ga Da Cha Ha Mpo Be Ne Upo Ne Sao Shao Chin Pye De So La General Dwe Yare Dino Di He be a kanji ling a shigani setema popular chandaga, digani general, a me, you piro, da mamma, general chutin ayata, yana in there, payada kim, pinsen, latando, gongin, then a mejiti, ayata, go popular, pitello, general to yada. Dear Jau Yago, general di jury, a sabi, tema, chide a kama, di patamayasu, dudia yasu, machi, the ju sabi, chide a kama, duro, a mema, upo suraga, panet, doa do the lesser. Anagama la la tando, Payada campans in that the cool nitrate, a mamahoyan, Payada campans and being sent that the coming age, but not lare, lame, Payada campans in that Uporon ni, Gongan didn't meet it, the Yasu Jew, pure up to death, so that Jamu, Popia Tare. The John and Patapido, Rabbi Akibas, who repoko. Made her at me going to a me period to Kushida. So Payada can see my two a town made at it. Janon in it, Upa Payada can a pinyado, sound mess and by Yamalello be like their catcher. Payaga too, Belupian P the less or rare kama. Da Gaukin didn't meet it, ma. Do ya lay me, no? So that's when Eddie Gaukin didn't meet it, sir, Belu, new Lelo too, me, Pian me like their catcher. Da Upo sound there, so yeah, Eddie Yada, they be like me, pure. So do let the boga. A coach easy learning and Thomas and to Upo Nima, they go game wood, ne a chin it to yard. So, you know, seven the Adventist win in a lady, Upo Sound Jinha, Pitanji the Kulum, you, no Kulo Chineha, Lolo Mayade, Pitanji the Kulum, you, General Sensa Mida, Payaga General, do yet Jesu the Yanet get in there, John,
General to a one meal say, Jesus did say, any celebration look, you know. General ha, Payadaki, Jesus on it, or getting Chinkayad, Jago, Yongji Chin, or Spulo Chimpit, Solo the Boga, Upo Sound, Jensuraga, Payadaki, a general rule, no, or General Malone, nine day. Pans in General Paya Pans in there, Bido, General Payaka, you know there, Bido General to Payaga, Mulin Chapi, Bido Piens in Tare, Nagashida. Error a gong longo. Payaga upo sound like that, and the Ayari a gong longa. General Payaga di Hari look, be barriers or a wound can champion. Elector, Yongji chin up in Talma Chingu Yada, Pipido, Eddie Yongji chin up in Payadaka, Jesu de Yago, Lekanchen, Tidja, Upo sound chin up in Deadly Carnage of Yopia Chambare. So Roger not in it, General Dinia Madis, Sweet Chago, a song that chinet, Sagat the corn lout, teaching that Bokumia Shimla, Siari Shimla, the corn sea labono. Okay, Tanaro, Pono, Tishu, Ape, and Messiri, Alo, Jesus, and Tizipu, a share beva, when up a book, but I celebrate our pitch and my Jesus. Okay, Obi, Siachon, the corner, the corner to your wife, yes, I am. Not a cushida, sir. Oh, Uponisura, Pianello Mia, Sierra, Menepioare, of the children, Uponisura, Jude, Muratra, John Pure. I met. Deja Pianson Lamas, two a deco Mataya, two Mayao, Mapim, Mayalo, Berecator, Julu, New Retro, Mahodo. A Lurain, I don't know, Passan, Tassan, so the Cajan General, or Bulupiomale, or Pinero Seba, Alongo, Lecam, your deed to Coolio, where General Julu, New Dress to your Tapiro, Pure Tadabono, so I now legend on in Nero, Tambiro, logically Pianson Lamas, one, no, Era or Bulupiom, Tabiro, Melogic Machao, no, Alumio, Pure Biro, defenseman, so in one, no. Okay, Jesus de Mara, General Upo ne the Gero take your Kauna, General Diloga, they go six singers yare miashi, a local stressed up shit. General Upo ne she like their kama, Tauja ne win, Gani. No, General Upo ne win, it is a city, a little colo, Gaunta Mama Tevin, it is a city, General Anayu, Quinshida. Diloka, Diloka Lama, the Upo nea, the Kego blessing chit. Dago the Gedan, Seventh Adventist in it. Longwa, oh. Long a Piawa Kanzatin, a little young general Erago, Tambu Matare, Kajaro, Upiajan Sin and a shopping mall to Dwame, and a loud tea, general Eddie shopping mall to Ame how canta de the ball on me and come a blessing at the Mapina in the Osura General to Yard. So now so in a general comment take at the Yau, Genoa, Mace with Pide and the Yau Pool like the Hatano Papia Chine. Lulas are Uja Quinsura, Payaga Piwa Pida Pide. အဲ့ဒါကြောင့်ကိုရွေးချယ်မှုကကိုယ့်ရဲ့ယုံကြည်ချက်နဲ့စကားနာထောက်မှုကပြတတ်နိုင်ဖို့ခရိယန်တက်တာအတွက်တစ်ခုတည်းသောလမ်းလို့ကျွန်မမြင်မိပါတယ်ဆရာဆိုပြီးတော့ကျွန်တော်တို့ခုနမေးထားတဲ့မေးခွန်းကိုပြန်ပြီးတော့ဖြေထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လည်းလိုလတ်စွာရွေးချယ်ခွင့်ရှိတယ်ဒီနေ့ဘုရားသခင်တင့်အတွက်ဥပုံတော့ပေးထားတယ်သခင်ယေရှုကဥပ္ပောရက်စ်ဂီဗာဘောနော်ငြိမ်သက်
ယေရှုကအနာကိုပေးတာဖြစ်တယ်ဘယ်လိုလဲဥပုပ်ဆောင်ဖို့ပြောတာဖြစ်တယ်ယောဟန်14:15မှာငါ့ကိုခြင်းငါပညာကိုဆောင်ပါလို့ပြောတယ်မာသဲခိုင်း17:28မှာငါစီကိုဝင်လေးပင်ပန်းသောသူတို့လာပါငါနဲ့အနာပေးမယ်လို့ပြောတယ်ဥပုပ်နဲ့နားမယ်ဆိုရင်ကောင်းကင်ရဲ့အရာတာကိုကြိုတင်မြည်ဆိုင်ရပါတယ်လို့ပြောရင်းနဲ့ညီကုန်းချုပ်တယ်အရောက်ချင်းစီတိုင်းဩဆရာဆမ်တကူရှိတယ်ဟုတ်ကဲ့ပြောပါဟုတ်ကဲ့ကျွန်တော်တို့ဒီကမ္ဘာပေါ်မှာနာမည်ကြီး National Geographic ရဲ့ဘာနော်ဒီတကယ်ဟိုပြုစုပြောထောင်တဲ့ပုံကိုတယောက်ကသူလေ့လာတဲ့အချိန်မှာကမ္ဘာပေါ်မှာအသက်ရှင်ဆုံးလူတွေကယ်လီဖိုးနီးယားလိုမာလင်းနာမှာရှိတယ်အဲ့ဒီကယ်လီဖိုးနီးယားလိုမာလင်းနာမှာရှိတဲ့လူတွေကတခြားလူတွေအတွက်နှစ်ပေါင်းမြောက်များဆိုအသက်ရှင်တော့အသက်ရှင်တယ်သူတို့ဘာဖြစ်လို့အသက်ရှင်တယ်လဲလို့မေးခွန်းမေးတဲ့အချိန်မှာအဲ့ဒီသူအဖြစ်တစ်ချက်ကပါလဲဆိုအဲ့ဒီလူတွေကတဲ့တပတ်မှတရက်ဥပုပ်ဆောင်ပြီးတော့အနာယူတယ်အာမင်ကျွန်တော်တို့အဲ့ဒီဥပုပ်ဆောင်ပြီးတော့အနာယူရကအသက်ရှင်ခြင်းနဲ့လည်းတွန်တွဲတယ်လို့ပြောရတယ်မမဘူးပေါ့နော်အာမင်ဖခင်သခင်က abundant life အသက်နဲ့ပြည့်သောအသက်တာကျွန်တော်တို့ကိုဒီကနေ့အမြင်ပေးထားတာဖြစ်တယ်ကျွန်တော်တို့အနေနဲ့ဒါကိုအပြည့်ဝသုံးကြပါစို့ကျွန်တော်တို့တိတူဖော်စားမတိတူကြောင့်ဒီမှာ seventh adventist တိရဲ့သားနဲ့မစားရဘူးဆိုရင်တော့ oneness ရတိတ်ကောင်းလိမ့်မယ်မတိတဲ့လူကိုတော့ကျွန်တော်တို့ရည်ပြီးတော့ကျွန်တော်တို့ကတိရဲ့သားနဲ့မစားရဘူးဆိုတော့အဲ့လဲရှက်စရာလဲကောင်းမယ်တော်တော်လေးဝမ်းနဲ့လည်းဆရာလည်းကောင်းပါလိမ့်မယ်ကျွန်တော်တို့နောက်တစ်ပတ်ပြန်ဆုံကြရအောင်အားလုံးဘိုင်ဘိုင်ပါဟုတ်ပြီဆရာကျွန်တော်တို့မှာဒ
ဒီအဆုံးတတ်ဖို့အတွက်ကျွန်တော်ဆုတောင်းဖို့ဆုံးတယ်ရအောင်နော်ဆုတောင်းဆုတောင်းပြီးဆုံးတယ်ရအောင်ဘာဖြစ်လို့ကျွန်တော်တို့နားထောင်တဲ့လူတယောက်စီလဲသူတို့အတွက်ခွန်အားရပြီးတော့အသက်တာမှာဒီလိုဘယ်လိုပြောမလဲကြားလိုက်ရတာတကယ်ပဲဟောဒီကြားလိုက်ရတာအသက်တာမှာပြန်လဲအသုံးပြုအသက်ရှင်နိုင်ဖို့အတွက်ပေါ့နော်ကျွန်တော်တို့တစ်ဖက်ကနေဝင်တစ်ဖက်ကထွက်ဆိုတာတစ်ဖက်ပေါ့နော်အဲ့အတွက်
Yazoo. Hallelujah, Bono Shampapia. Guru Jesu de Mare, Guru Gono Jesuranama, or the Kabas, such a Chimoy Kambazito. A pizza channel to Alongo Tanshana Winoki, Pepjinus to Downjan Groshin Lanyam Lamuba, Bono Shampapia. Ubo Sabi, Tadmiro. I mean, Sunni Pioja Jabai, Pioja did not go about alone, see Tango Crochet. Then Shannon, when you are to go up in Jana to tell see Tango, send the loan to the Kuro at a Yau Pupidomua. Send the loan to the Yau Dog current music lady. Bob Wallan and Buyan to Kuro, when you know up in through Siku Pedian Piromua. Penalism Bado, Siad Mamia di Magade, to the pin. Dima, deep swinwich and Yavna, Tom, the Groschen, Tadami, Chiju, and near Latayosi Telsi Poma, Guruletto, Santan County Piromova, then Shannon in a through Pedian Piromova, through the Vetiati, the time. Let to each other, a passion to Achabun and Legurumaza Pitanaro, Crito, who Yumchi Agulia, Crito Zagao, Natami, Crito Tuninja Pitti, Jinya Domia, does we maintain like shamming that you do the people, Gurumaza Pitanaro, Papa, Dinagubaro, Swinuji Apian, Guroshim, Pinsim Pidon and Titwe, Chilantimia Pinin Buyan Dolive, Gurumaza Pitanaro, Papa, the Dinganza Mapa Winjado. เสียธรรมเตียวสิแตงอึดถึงโครชินกำนี้ปิรมมาตรุดิกุญญังกุปัญญากุอสวนสัพพิญปโยยิมุเปโครชินพยาอินนกุบารอเมียเมียโครชินปโยดิเอียเมียกุเตซองโนตุเมียดาลิโครชินอินสตรูเมนต์นี่ขึ้นดาลิปโยในโนตุเมียพิพุอันเดเวตันชนะวุญญโนอภิโครเปียเปียนปิรมมาอมุตเมียปิสวนคริสต์โตพยาจ่อลาโดขะไนตาธมิรุอะยอสีได Groping Simbido Nangano did the Winsan and Yabani Chow, the King Shukrinamaru Apian, Dalmido, you these were Sutan my papia. Amen. Amen. Okay, well, Alongo Chizutene, not a bad D chain, Diniama web and Twitcher out. Alongo Diane, no select by Goodbye.